အားလုံးပဲမင်္ဂလာပါရှင်။ဆရာမင်းလူရဲ့ဝိတုတူဘောင်းကျုံဆိုတဲ့စာအုပ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဖတ်ပြမယ့်ဝိတုတူလေးရဲ့နာမည်က9939ဟူ၍ဖြစ်ပါတယ်။နနက်6နာရီထိုးသောကြောင့်နှိုးဆက်မြည်သည်ဟုထင်လိုက်သည်။မဟုတ်ချေ။အတန်ပြန်ရက်သွားသည်။နောက်တစ်ချိန်ထပ်မြည်ပြန်သည်။ထိုအခါကျမှတယ်လီဖုန်းလာနေကြောင်းသိရ၏လူလဲထားလိုက်သည်တယ်လီဖုန်းစီပြေးသည်ညကြီးမင်းကြီးဖြစ်သောကြောင့်တခုခုအရေးကြီးလိမ့်မည်ဟုထင်လိုက်သည်ကျွန်တော်၏အိတ်ခမ်းမှာတယ်လီဖုန်းထားရာအိတ်ခမ်းအထိသွားရသောကြောင့်၄-၅ချိန်အတန်မြည်ပြီးမှရောက်သည်ဖုန်းကိုကောက်ကင်လိုက်၏ဟုတ်ကဲ့ပြောပါခင်ဗျာတစ်ဖက်မှဘာမှမပြောနောက်တစ်ချိန်ဟုတ်ကဲ့လိုက်တော့မှHappy New Year! ဖုံးပြန်ချသွားသည်။မိကလုတ်ကိုဖွင့်ပြီးတိုင်ကနာရီကိုလှန့်ကြည့်ရသည်။ည12နာရီနဲ့10မိနစ်။ခုမှသတိရသည်။ဒီဇင်ဘာ31ရက်နေ့ဇန်နဝါရီ1ရက်အကူနှစ်သက်9ခါစအချိန်။ဒီအတိုင်းဆိုရင်ပြန်အိပ်၍မဖြစ်သေး။နောက်ထပ်2ဦး3ဦးလောက်တော့ထပ်ဆက်ကြလိမ့်မည်ထင်သည်။ကျွန်တော်ပြန်အိပ်လိုက်လို့နောက်တကဖုန်းလာရင်မေမေထနေရလိမ့်မည်12နာရီခွဲလောက်ထိတော့ဒီနားမှာပင်စောင့်နေရပြီတော့မည်နေ့စဉ်နေ့တိုင်းခုလိုအချိန်ဆိုရင်တယ်လီဖုန်းတွေဆက်ပြီး Happy New Year လို့လေးရှိကြသည်ဘယ်သူတွေမှန်းလဲမသိကျွန်တော်တို့ဖုန်းနံပါတ်ကိုတည်တော့မိတ်ဆွေတွေလည်းဖြစ်ချင်းဖြစ်မည်တယ်လီဖုန်းလမ်းညွန်စာအုပ်ကိုကောက်လန့်ပြီးတွေ့ကြရနံပါတ်ကိုဆက်လိုက်ရမှကျွန်တော်စီရောက်လာခြင်းလည်းဖြစ်ချင်းဖြစ်မည်သူတို့အဖို့ကတော့နှစ်သက်ကူးမင်္ဂလာစကားပြောခြင်းပင်ဖြစ်အဲ့ဒါတွေတိတ်စိတ်ဝင်စားတတ်သောကျွန်တော်တို့အတွက်တော့အေးရေးပြက်ရတာပဲထူသည်ထားပါတော့ဒါကတစ်နှစ်မှတစ်ခါမို့သိခံနိုင်သေးသည်ကျွန်တော်တို့မှာတယ်လီဖုန်းနဲ့ပတ်သက်၍အခြားသောဒုက္ခပေါင်းများစွာခံစားနေရသည်ကိုပြောပြလိုပါသည်ကျွန်တော်တို့အိမ်တွင်အပိုပစ္စည်းထားလိမ့်မရှိမလိုအပ်သောအသုံးဆောင်များမထားတဲ့အကြောင်းကိုဆိုလိုပါသည်တကယ်လိုအပ်သောပစ္စည်းတွေပင်တခါတလေမရှိဘဲဖြစ်တတ်သည်တခါကအဖေသည်နိုင်ငံတော်အစိုးရကချီးမြှင့်သောတစိမ့်တစ်ခုပေးအပ်ပွဲအခမ်းအနားသို့တက်ရောက်ရန်တိုက်ပုံအင်ဂျင်မရှိသောကြောင့်သူ့မိတ်ဆွေရှေ့နေတဦးထံမှသွားငှားခဲ့ရဘူးသည်ကြွားတာမဟုတ်ပါကျွန်တော်တို့အိမ်တွင်တယ်လီဖုန်းရှိသည်တယ်လီဖုန်းအိမ်မှာထားနိုင်သည့်လူရန်စားဟုပင်ဆိုခြင်းရင်ဆိုနိုင်ပါသည်တကယ်တော့ဖွံ့ဖြိုးပြီးနိုင်ငံကြီးများတွင်တယ်လီဖုန်းဆိုသည်မှာတပြက်စီးတစ်ချောင်းကဲ့သို့အိမ်တိုင်းလူလုံးမှရှိခြင်းရှိမည်ကမ္ဘာ heavyweight လက်ဝှေ့ချန်ပီယံမိုဟာမက်အလီအိမ်မှာတယ်လီဖုန်း25လုံးဆိုလားရှိတဲ့ဒီတော့ကတယ်လီဖုန်းရှိရဆိုရင်ပင်ကျွန်တော်တို့စီမှာနည်းတဲ့အဆင်မဟုတ်ဟုထင်လိုက်ကြသည်မှာမစမ်းတချို့ကလည်းတယ်လီဖုန်းဆိုတာဇိမ်ခံပစ္စည်းတစ်မျိုးပေပဲဟုပေါက်ပေါက်ရှာရှာဆိုတတ်ကြပြန်သည်စဉ်းစားကြည့်ပါဦးဗျာဒီတယ်လီဖုန်းဆိုတဲ့ဟာကြီး ਨੇ ဘယ်လိုလုပ်ဇိမ်ခံလို့ရတယ်လဲဆိုတာကျွန်တော်ဖြစ်စဉ်းစားလို့ပဲမရနိုင်တခုတော့ရှိသည်တယ်လီဖုန်းဖြင့်စီးပွားရှာလို့ရနိုင်သည်တစ်ခါဆက်ရင်တစ်ချက်မှောင်ကိုကိစ္စတချို့မှာဆိုရင်ပို၍စီးပွားဖြစ်သေးသည်မောင်ကိုခေါ်နေကြတော့လုပ်ငန်းဆိုသည်ကလည်းတမျိုးနဲ့တမျိုးတနေနဲ့တနေအများဆုံးအကြောင်းကြားဖို့ကိစ္စတွေရှိနေတတ်သည်ပစ္စည်းပို့သည့်ကိစ္စငွေပေးယူကိစ္စဈေးနှုန်းအတက်အကျကိစ္စထို့ကားတယ်လီဖုန်းသည်အရေးပါလိုက်ဆိုင်တဆိုင်တို့နေကလူငန်းစီမဖုံးဆက်လာသည်ဆိုပါစို့တယ်လီဖုန်းပိုင်ရှင်ကထိုဆိုင်ကလူကိုသွားခေါ်ပေးရသည်ထို့သို့သွားခေါ်ပေးကငားချက်အဲ့ဒီကနေနယ်ကအဆက်အသွယ်စီဆက်ချင်းသလားတစ်ခါဆက်ရင်25ချက်တနည်းတနည်းဘလောက်စီမလဲစဉ်းစားသာကြည့်ကြပါတော့ထားပါဒါတွေကတယ်လီဖုန်းဖြင့်စီးပွားဖြစ်သူတို့အကြောင်းကျွန်တော်ပြောလိုသည်မှာတယ်လီဖုန်းဒုက္ခအကြောင်းချစ်ဒုက္ခကဲ့သို့ခံလို့မကောင်းတာသိကြပါသည်ကျွန်တော်တို့အိမ်ကတယ်လီဖုန်းကဖြင့်စိတ်ခံဖို့လည်းမဟုတ်စီးပွားရှာဖို့လည်းမဟုတ်အလုပ်လုပ်ဖို့တ
တယ်လီဖုန်းတစ်လုံးရှိနေသဖြင့်တချို့ကိစ္စများတွင်လူကိုယ်တိုင်သွားမနေရတော့အချိန်ကုန်တတ်သားသည်လူပင်မန်းတတ်သားသည်အလုတ်တွင်သည်ပြီးတော့အရေးပေါ်ကိစ္စများဖြစ်လာရင်ချက်ချင်းအကြောင်းကြားနိုင်သည်ဒီတစ်ချက်တော့ဖြင့်တယ်လီဖုန်းမရှိသောအိမ်များထက်တာသည်ဟုပြောနိုင်ပါသည်တို့ရရင်ကျွန်တော်ချန်သည်ဆွေမျိုးနှီးဆက်တွေစုနေကြတော့ချမ်းဖြစ်သည်ဒီလိုနေရာမျိုးတွင်တယ်လီဖုန်းတစ်လုံးရှိသည်ဆိုရင်အသုံးပြုခြင်းကြသည်မှာတမရာပင်ဖြစ်ပါသည်ထို့အပြင်သူတို့နှင့်ပတ်သက်ရာပတ်သက်ကြောင်းတို့ကိုလည်းသူတို့စီအကြောင်းတို့ကိစ္စပြောစရာရှိရင်ဒီဖုန်းနံပါတ်ကိုဆက်ဟုမှားထားကြမည်အမှန်အိမ်ကဖုန်းကိုသူတို့လည်းလာဆက်သည်သူတို့စီကိုလည်းအပြင်ကဖုန်းလာတတ်သည်ကျွန်တော်တို့အိမ်ကလည်းနှီးဆက်သူဆိုရင်ခေါ်ပေးသည်သွားခေါ်ရမှာဝေးသောအိမ်ဆိုရင်မှားစရာရှိတာမှားထားပါလူယုံရှိရင်ပြောပေးပါမယ်ဆိုပြီးမှတ်ထားပေးသည်ဒီအထိကပြဿနာမဖြစ်သေးခုနောက်ပိုင်းတွင်ခြံထဲမှာလူဦးရေတိုးလာသည်ဖြစ်ပုံကဒီလိုခြံထဲရှိအိမ်နှင်အိမ်ကအောက်ထက်ကိုလူငှားတင်သည်ဒီမှာရင်နောက်တစ်အိမ်ကလည်းအားကြမခံသူ့တစ်ဖက်ခန်းကိုငှားလိုက်သည်နောက်တစ်အိမ်ကလည်းလိုက်တင်သည်တချို့ငှားစရာနေရာမရှိတဲ့သူကလည်းကြံဖန်ပြီးလှုပ်ယူသည်အိမ်ဘေးကအဖေကလေးကိုဆွဲပြီးငှားလိုက်ခြင်းဖြစ်လေသည်တနည်းအတွင်းမှာခြံထဲတွင်လူဦးရေနှစ်ဆလောက်တိုးလာသည်ထိုသူများသည်လည်းကျွန်တော်တို့အိမ်ကတယ်လီဖုန်းကိုမျက်စိကျခဲ့ကြ၏ပြီးတော့တနည်းတွင်တယ်လီဖုန်းခေါင်းလောင်းတံမြည်သောကြောင့်ဖုန်းကောက်ကိုင်းလိုက်သည်ဟုတ်ကဲ့ပြောပါခင်ဗျာငါငါ၃ည၁၃ကလားဟုတ်ပါတယ်ပူရူမကိုခေါ်ပေးပါပူရူမဆိုတာဒီမှာမရှိပါဘူးခင်ဗျာရှိပါတယ်ဖုန်းမနေပြီတင်းနေမမားပါဘူးဟိုလေအဲ့ဒီခြံထဲကဒေါ်ရွှေရဲ့အိမ်မှာငှားနေတဲ့ကိုပြောရဲ့မိန်းမလေပူရူမတင်းတော်စိတ်တူသွားသည်တို့ရရဲ့လူငူရေးဆိုတာကရှိသေးသည်ထို့ကြောင့်မာစရာရှိတာမှားထားပါလားလူယုံရှိရင်ပြောပြပါမယ်တို့ရင်ကဝေးလို့ပါတဖက်ကဖုံးချသွားသည်ချကန်နီမခေါ်ပေးကြည်လည်းရပါတယ်ဟုငော့သွားသေးသည်ကိစ္စကမပြီးသည်နောက်ပိုင်းတွင်ဖုံးဆက်တော့ကအရေးကြီးလို့ပါဆိုသောစကားကိုထည့်ပြောလာကြသည်အရေးကြီးဆိုတော့လေတကယ်အရေးကြီးသည့်ကိစ္စမဟုတ်ပြန်အလဘတလဘစကားလောက်တာထို့ကြောင့်နောက်တကအရေးကြီးလိုပါဆိုရင်တေရေးရှင်ရေးလားဟုမေးလိုက်ရသည်ထို့ကအလုတ်ကိစ္စဟုခက်ဆောင်ဆောင်ပြောပြီးဖုံးချသွားတတ်သည်ခေါ်မပေးတမန်းသည်တော့သူတို့တမျိုးအကွက်ထွင်ကြပြန်သည်ဖုံးဆက်သည်ကောက်ကင်လိုက်ရင်အမေညိုကိုခေါ်ပေးပါဟုပြောသည်အမေစီတကယ်ဖုံးလာတဲ့မှတ်လို့ခေါ်ပေးလိုက်သည်အမေဖုံးကင်တဲ့အခါကျမှဘယ်သူဘယ်ဝါခေါ်ပေးပါဆိုပြီးချက်ခေါ်ကိုင်းသည်အမေကြတော့ကျွန်တော်တို့လိုမဟုတ်အလွန်အားနာတတ်သည်ခြံစုံဖျားမာနေသူကိုခေါ်ပေးပါဆိုရင်လဲသွားခေါ်ပေးတတ်သည်ထို့ကြောင့်ဖုန်းကိုင်သူကယောက်ျားတန်ဖြစ်နေရင်အမေကိုခေါ်ခိုင်းသည်ပြီးမှသူတို့ပြောချင်သူကိုအမေအားတဆင့်ခေါ်ခိုင်းတတ်သည်ခြံထဲကသူတွေကသူတို့အဆက်အသွယ်များကိုနီလန်ပေးထားခြင်းဖြစ်ပေလိမ့်မည်အဖွားကိုခုလုံးလှုပ်ကြအသုံးချကြခြင်းဖြစ်သည်အသက်60အရွယ်ကြီးဖြင့်ဟိုပြေးဒီပြေးခေါ်ပေးရသည်ကိုအားနာဖို့သတိမရကြတခါကခုနပြောသလိုပင်ဖုန်းလာပြန်သည်ကျွန်တော်နဲ့တို့ဤအမေညိုကိုခေါ်ပေးပါတဲ့နေပေါင်းအမေညိုနဲ့ပြောစရာကိစ္စရှိလို့လားထိုခါကြမှအတန်ငယ်စုံဆိုင်နေပြီဟိုတော်မြလေးနဲ့ပြောချင်လို့ဒီမှာတော်မြလေးလည်းမရှိဘူးတာတေးကြီးလည်းမရှိဘူးနောက်တစ်ခါမဆက်နဲ့ဗျဖုန်းကိုစောင့်ချပစ်လိုက်သည်ဒါရီကဟိုဘက်ကနေဆက်တဲ့အကြောင်းအိမ်ကဖုန်းဖြင့်ဒီဘက်ကဆက်ကြသည့်အကြောင်းများကိုပြောပြပါဦးမည်အရင်ကကျွန်တော်တို့အိမ်တွင်တယ်လီဖုန်းဆက်ကထည့်ရန်ပတ်စံဘုံထားခြင်းမရှိခဲ့ပါကို့ဆွေမျိုးတွေကြီးဖြစ်သောကြောင့်တကြောင်းတစ်ခါတလေအရေးကြီး၍ဆက်ကြခြင်းလောက်သာရှိသောကြောင့်တကြောင်းမပြောပါလောက်ဟုသဘောထားခဲ့သည်ခုနောက်ပိုင်းအိမ်ငှားကတွေများလာသည်ကျွန်တော်တို့အိမ်မှာဖုန်းရှိကြောင်းသိလာကြသည်တယောက်စနှစ်ယောက်စက
phong sa chen lo ba hu, tui ro san chi di. San lo ya man ti ro, nao lu re ga ba lai la ja di. A sa ga di lao dao pia le mi hu ma ting eh. Telephone ga ngwe tao khan loa yao la ro ma ti ya di. Kha rai cha ne ja te, na sa ni ba lao cha ne di. A me go me ji ro ma, chen no ro a pien toa ja bi so ma, ti ao bi di ao la sa lai cha ra re. A me ga ba ma ma pio u la me ro. Gue, jangan kisah si lu lasa jala. Masa jalan ni lu pialu, pegang mule ni. Macam apa cebu? Pasan teh le bungle le bunglo macam apa mahu song pialai di? Tunggu dah tapi apa pasan bunglo di? Bunglo ni nasi ngapa hu? Mie biu biu, khati di ye tadi. Alai ti le cak, jangan mai. Fungsi kah pasan paya mihu sudah jang. Sama lu nenek rojo tua le mihu tini. Pasan macam kain luka le macam itu, terus sedem ya jadi gue miago, jenar luka sahijin payah miso di ma, lama tu bawa macam, terus bagai cie no, terkhat le sedar bawa, terus lo terkhat le bawa ngah penyayau si mimati, terlalu nasi do telefon ngaro, terjauh lezi, terkhat le jadu aka, ugang gue lu dulie, tercecer bepo, lu dia la wain po cing kaya ye, pelu ni mini. Kojin sahaja je jadi. Turu dari kali, lagaya yang telefon nam sahjen dah jadu mew. Enje engko yang lo telefon si jang tila ya di ni depannya. Bego sahjen kamu lehu, sejalai dah jadu mew le si mi. Biar tenya sami. Bego phone nama mian mati bula suram mew gal lade di. Biar jadu sekarang engko leci bau. Shelila, dri ya lo sedawa. Matu ira jalu. Ini tolong lihat sih bibe. Thamen sabi bila, bahin le. Ama kau mazuk, cibu ane deh poli. Hei, dana tu yai tu idila. Bale, ni no, ni ubala. Eh lumiuri. Biro jongo kuen dana jala le, di telefon ne be. Bega laba om ne. Yosi ari silo le surale, di telefon me. Telefon mesir le aja marunga. Balu lu negai jadale, lu dia awsi dedi, engah fongu macamana lasa le si di, tu biar dos kahre dehre, jenaru nama le dehre padi, dalam fong lain ni dekarka, cuyen te doja, kat je je biar di aka, dasun dasa, jaya dehi, tu dekar dehre, ni re sen ni le padi, sangaru tongwe ru le padi, nama ti yadi. Jauh yang wes kah piora ada. Ubre ni malu macam pikir ye. Telefon panjang mah piada nanti naik doja. Nau nau lama sepayan, jeje jeje piola yai. Ni tu benpi si. Ku pasan teh aro mesuye. Aje ngalu ro. Thamen sabi bela meyong lapian. Saja memateno. Taba la ajaran pasan bongun lojia. Aje zat damia tualadi. Ale, be solo lehu. Temi, tapi lo pasan aje go lojeng tapi, bongo pun lagi. Pun la sana pasan aje go ye ji omi husai kudi. Aje mian go ye dua ji ya, lejar ni tungsan ngabia da pilih. Senja ya kat tua di, tak kasih ye cuma suro, lejar aje do laga, lejar kuat do laga, lejar cuma do laga piyami. Huaga kadik kadah, lejar tungsan ngabia le. Sebiar gak belu lu puni dale. Tadi caca senja ciri rumah di logo. Pasan teh resurai tu bo. Xiaoyan piao sobi, bongne gu pasan jada. Jauhkan mian lau da. Sebiar zir zir teh tua jen pi pelami. Ngabiar ziru. Taca tan biar wang tu wang gu teh matua rabe. Jisu tiang malu pi nedi. Di jalan liye li dalu pasan teh matua durile Xiaomi. Satu-satunya korporasi mah telefon aku kan nombor atau mian lagi. Nsenje, jadi asyik sini. Tapi ni leh piat tungsen. Telefon tulang aku emas tersen thay. Satu pihse, masa satu pihse. Tapi ni leh tercak nasi ngabial aku sanya di tu bo. Mimi bermah dekat saya, tapi ni piat tungsen terpiadi. Engah fon ni aku lu talu mpiato. Pasan terjaya, tercak mama lu yami. Biro telefon sekarang, ini lobe cuma bertalu mampir do. Biar tungsel lomba lah,
ငါမှုလုံမလားမြို့ထဲမှာဆိုရင်တစ်ခါဆက်တစ်ချက်ဖြစ်နေပြီအများသောဖုန်းမယ်လေငါမှုဖြစ်နေပြီတနေ့ကျွန်တော်မြို့ထဲအထွက်နောက်ကြသည်ဝတ္ထုတူကလေးတစ်ပုဒ်ကိုလက်ဆက်တက်ရေးရမည်ဖြစ်သောကြောင့်ဇက်သိန်းကန်ဤရေးလို့ကောင်းနေတော့အရှိန်ရတော့အချိန်တွင်အိတ်ရှိတကားကိုလာခောက်သည်အမေကမီးပေါ်ထဲဖြစ်နေသောကြောင့်ကျွန်တော်ထဖွင့်ပေးလိုက်သည်ဖုန်းခဏဆက်ချင်းလို့ပါအမျိုးသမီးတရားကျွန်တော်တို့ခြံထဲကမဟုတ်မြင်တော့မြင်ဘူးသည်ရက်ွက်ထဲကပဲဖြစ်လိမ့်မည်မိန်းကလေးတယောက်အနေဖြင့်သမ ्या အိမ်ကိုတကားခောက်ပြီးဖုံးဆက်ခွင့်တောင်းရခြင်းမှာအရေးကြီးသောကိစ္စကြောင့်ပင်ဖြစ်မည်ထင်မည်ရပါတယ်ဆက်ပါဟုပြောလိုက်သည်သူဖုံးဆက်သောအချိန်တွင်ကျွန်တော်စာထိုင်ရင်းနေသည်ကျွန်တော်အခန်းထဲကစပွဲသည်ခုချိန်တွင်နေရောင်ထိုးတတ်သောကြောင့်ဧခန်းထဲတွင်လာရင်းနေခြင်းဖြစ်သည်တယ်လီဖုန်းထားရနေရနဲ့မလန်းမကန်းမှာသူဒီဆက်ဆက်ခါစရင်ခတ်တိုးတိုးပြောသည်နောက်တစ်ဖက်မှမကြားရသဖြင့်ကြဲကြဲပြောခိုင်းဟန်သူသည်အသံအနှဲငယ်မြှိ့၍ပြောသည်လာလို့မဖြစ်သေးဘူးအိမ်ကရိပ်မိသူ့အသံကိုတစ်ချက်တစ်ချက်ကြားရသည်ပြီးတော့သူကျွန်တော်ရှေ့ရာကိုပြက်ခနဲလှန့်ကြည့်သည်သိလိုက်ပြီသူပါကိစ္စစကားပြောနေတယ်ဆိုတာကျွန်တော်စက်ထိုင်နေ၍မဖြစ်တော့တော့ကြာကျွန်တော်တို့ကပဲသူတို့ပြောတာကိုနားဆိုင်ထောင်နေတဲ့အောင်အထင်ခံရမည်ကျွန်တော်ရေးလက်စဝတ္ထုဇက်သိန်းကန်းကိုရက်ပြီးထရှောင်ပေးလိုက်ရသည်ကဲကို့အိမ်မှာတော့လွတ်လွတ်လပ်လပ်မနေရဒါထက်ဆိုးတာကတော့ထိုမျိုးသမီးဖုန်းဆက်တာမိနစ်20လောက်ကြာမည်ထင်ပါသည်တစ်ချက်တစ်ချက်ကျွန်တော်ရက်နေသောဝရန်တာဘက်သို့ရည်သားတစ်ခစ်ခစ်ပြန်လွှဲလာသည်ဖုန်းချလိုက်တဲ့ကလင်ကနေတစ်ချက်ကြားလိုက်တော့ကြောင့်ဧကန်းနဲ့ပြန်ဝင်ခဲ့သည်သူဒီပခုံးတိုင်းအိတ်ကိုဖွင့်သည်ပတ်စံအိတ်ကိုထုတ်သည်ဖွင့်သည်ပြီးတော့ဟဲအကျွေတော့ပါမလာဘူးအစိတ်တန်ကြီးကျွန်တော်ကိုပြုံးပြပြီးအံ့နိုင်လိုက်ရင်ကျွန်တော်တော်တော်စိတ်ဆိုးသွားသည်ဖုန်းဆက်ခြင်းရဲ့အစကလေးကအကျွေယူလာခဲ့ပါလားကျွန်တော်တို့ကအကျွေတွေအသင့်ဆောင်ထားပြီးအံ့ပေးအောင်ပါလားအမေရောက်လာတော့ကြောင့်ဘာမှမပြောပြလိုက်သူကအမေဘက်သို့လှည့်၍ခုနလိုပြောပြန်သည်အမေကတော့ကိစ္စမရှိပါဘူးကွယ်ကြွေမရှိရင်လဲထိုမျိုးသမီးထွက်သွားသည်နှင့်တပြိုင်နက်ကျွန်တော်ကပ်ပြားတစ်ခုအမြန်ရှာသည်ဝတ္ထုဆက်ရေးဖို့မစင်စားနိုင်တော့ကပ်ပြားရလျက်အောက်ပါစာတန်းကိုခက်ကြီးကြီးရေးပြီးပတ်စံဘုံတွင်ကတ်ထားလိုက်သည်ဟောဒီဘုံကလေးကတော့ပတ်စံထည့်တဲ့ဘုံကလေးပဲဖြစ်ပါတယ်ခမညာအလှပြထားတာလို့မထင်ကြပါနဲ့ဆွေမျိုးများဓမ္မမိတ်ဆွေများအပေါင်းအသင်းများအပါဝင်မြည်သူမဆိုးဖုန်းဆက်ရင်ပတ်စံတစ်ချက်ထည့်ကြပါတက်ခနဲ့ပြောတော့မှစိတ်မဆိုးကြပါနဲ့မကယောဟုမိတ်ဆွေတို့ဝမ်းသာသွားကြပါသလားကျွန်တော်လဲထိုးစားကိုကတ်လိုက်ပြီးတော်တော်စိတ်ချမ်းသာသွားပါသည်ထိုနောက်ပိုင်းတွင်ဖုန်းဆက်သူအတော်ရော့ပါသွားပါသည်တစ်ချက်ဆိုတော့လဲလက်ဖက်ရည်တစ်ခွက်စားကိုအရေးမကြီးပဲဘဲဆက်ကြတော့မှလဲပတ်စံဘုံဒီလဲအရင်ကလိုအကျွေစတန်များမဟုတ်တော့လှုပ်ကြည့်ရင်ကြက်တံတွေရဲ့အတန်ခပ်ဖွားဖွားကိုထောက်ခနဲထောက်ခနဲကြားရတတ်သည်ခုမှပင်တယ်လီဖုန်းနဲ့ပတ်သက်သောဒုက္ခကင်းဝေးဟိုက်မဟုတ်သေးဘူးဗျတနေ့ကျွန်တော်မျိုးတွေကပြန်လာတော့အခါအမေတကားဖွင့်ပေးသည်အိမ်ထဲသို့ကိုယ်တစ်ပိုင်းပင်မဝင်ရသေးတရင်စကားတစ်ခုကိုကြားရသည်တိုင်းတယ်လီဖုန်းပတ်စံဘုံလေးဘာဖြစ်လို့လဲမရှိတော့ဘူးအမေမီးပေါ်ထဲဝင်နေတော့ဘသူဝင်ခိုးသွားလဲမသိဘူးကွယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီနေ့တော့ဒီလောက်ပါပဲเนาะနောက်နေ့များမှလည်းဘလို့ရည်စရာဟာသဝတ္ထုတို့လေးတွေဖတ်ပြအောင်မလဲဆိုတာဆက်လက်စောင့်မျှော်နားဒရာစင်ကြပါအောင်ရှင်ကျမကတော့တင်ဆက်သူယူပါ